မင်္ဂလာပါခင်ဗျာကျွန်တော်ကဒီရက်သင်ခန်းစာလေးမှာဆိုရင် Microsoft Word မှာဇာတ်ကွက်အတွင်းစာရေးရေးတဲ့အခါစာရေးကို download ရေးလို့ရနိုင်တဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီရက်သင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ဒါလေးကိုလက်တွေ့ပြပေးဖို့ရာအတွက် Microsoft Word software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ် Microsoft Word software ပွင့်လာပြီဆိုရင်တော့ blank document ဆိုတဲ့အထည်ကိုကျွန်တော်တို့ဝင်ပေးပါမယ်blank document ဆိုတဲ့အထည်ကိုရောက်လာပြီဆိုရင်တော့ကျွန်တော်တို့ကဇာတ်ကွက်အတွင်းမှာစာရေးကို download ရေးချင်တာဖြစ်တဲ့အတွက်အရင်ဆုံးကျွန်တော်တို့ table လေးတစ်ခုစပြီးတော့ဆွဲမယ်ဇာတ်ကွက်လေးတွေစပြီးတော့ဆွဲပေးရမှာဖြစ်ပါတယ်ဒီတော့ Microsoft Word မှာဇာတ်ကွက်တွေဆွဲချင်တယ်ဆိုရင်တော့ insert တက်ထဲက table ဆိုတဲ့နေရာလေးမှာဝင်ပြီးတော့ဆွဲပေးရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီမှာ Microsoft Word ထဲမှာ table တွေဆွဲဖို့ရာအတွက် insert တက်ထဲက table ဆိုတဲ့အထည်ကိုဝင်လိုက်ပါတယ်စရာကွက်တွေကိုကော်လမ်ကဘယ်နှကွက်ရိုးကဘယ်နှကွက်အတိအကျဆွဲချင်တာဖြစ်တဲ့အတွက် insert table ဆိုတာလေးကိုနှိပ်ပြီးတော့မှ number of column ဆိုတဲ့နေရာလေးမှာကိုဆွဲချင်တဲ့ column ရေအတွက်ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ဒီမှာကကျွန်တော်က column ရေအတွက်ကို6ကွက်ဆွဲချင်တာဖြစ်တဲ့အတွက်6လို့ရေးလိုက်ပါတယ် row ရေအတွက်ကိုတော့ကျွန်တော်တို့က3ကွက်ဆွဲချင်တာဖြစ်တဲ့အတွက်3လို့ရိုက်ထည့်ပြီးတော့ okay လေးနှိပ်လိုက်ပါမယ် okay နှိပ်လိုက်တာနဲ့တပြိုင်တည်းစရာကွက်လေးတစ်ခုကျွန်တော်တို့ရောက်ရှိလာတာကိုတွေ့ရပါတယ်။ကော်လမ်က6ခု၊ရိုးက3ခု။စရာကွက်လေးကျွန်တော်တို့အတိအကျလေးရလာပါတယ်။ဒီလိုမျိုးလေးရလာပြီဆိုရင်တော့စရာကွက်တစ်ခုလုံး၊ table တစ်ခုလုံးဆက်လက်လေးပေးပါတယ်။ဆက်လက်လေးပေးပြီးသွားပြီဆိုရင်တော့ home tab ထဲကဖောင်ပြောင်းတဲ့နေရာလေးမှာကိုယ်အသုံးပြုမဲ့ဖောင်လေးကိုပြောင်းပေးရမှာဖြစ်ပါတယ်။ကျွန်တော်ကတော့ပြည်တော်စုဖောင်နဲ့ပဲသုံးတာဖြစ်တဲ့အတွက်ပြည်တော်စုဖောင်ကိုပြောင်းပေးထားတယ်။ဖောင် size ကိုတော့စနစ်ထားပေးထားပါတယ်။ပြီးရင်တော့စလုံးလေးတွေကိုထင်ထင်ရှားရှားနဲ့လိုချင်တာဖြစ်တဲ့အတွက်ဘိုးလေးထည့်ခဲ့လိုက်ပါတယ်။ဒါလေးတွေထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကတေဘယ်တွေကိုဇာတ်ကွက်တစ်ခုနဲ့တစ်ခုဇာတ်ကွက်လေးတွေကိုပေါင်းချင်တာဖြစ်တဲ့အတွက်ကိုပေါင်းချင်တဲ့ဆဲကွက်လေးတွေကိုဆက်လက်မှတ်ပါတယ်။မောင်းရက်လက်ကလစ်လေးနဲ့ဖိတ်ဆွဲပြီးတော့ဆက်လက်မှတ်လိုက်ပါတယ်။ဆက်လက်မှတ်ပြီးသွားပြီဆိုရင်တော့၄ရောက်ဆိုတဲ့အထက်ကနေမတ်ဆဲဆိုတာလေးနဲ့ကျွန်တော်တို့ဆဲကွက်လေးတွေကို2ကွက်တစ်ကွက်ပေါင်းလိုက်လို့ရပါတယ်။ဒီဘက်ကဆဲကွက်လေးလည်းအတူတူပါပဲဆက်လက်လေးပေးပြီးတော့လေးရောက်တက်ထဲကမတ်ဆဲဆိုတာလေးကိုနှိပ်ပြီးတော့ပေါင်းလိုက်ပါတယ်ဆက်လက်လေးပေးလိုက်မယ်မတ်ဆဲဆိုတာလေးကိုနှိပ်လိုက်ပါတယ်ပြီးရင်တော့ဒီဘက်ကဇာတ်ကွက်လေးတွေကိုတော့သူတို့နှစ်ခုကိုဆက်လက်ပေးတယ်မတ်ဆဲဆိုတာလေးနဲ့ပေါင်းလိုက်ပါတယ်ဒီဘက်မှာလည်းအတူတူပါပဲဒီဆဲကွက်နှစ်ခုကိုဆက်လက်ပေးတယ်မတ်ဆဲဆိုတာလေးနဲ့ပေါင်းလိုက်ပါတယ်ပေါင်းပြီးသွားပြီဆိုရင်တော့ဇာတ်ကွက်လေးတွေကိုနည်းနည်းလေးအောက်ကိုချဲ့ချင်တာဖြစ်တဲ့အတွက်သူရဲ့ row လေးပေါ်မှာအခုလိုမျိုး guideline လေးပေါ်မှာမောင်းရက်လက်ကလစ်လေးနဲ့အခုလိုမျိုးလေးပေါ်အောင်ထောက်ပေးရပါမယ်။ပြီးရင်တော့အောက်ကိုဖိပြီးတော့မှဆွဲလိုက်တယ်ဆိုရင်တော့ဆဲခွက်လေးတွေကကျဲလာတာကိုတွေ့ရပါလိမ့်မယ်။ဒီခွက်လေးလည်းကျင်းနေပါတယ်။နည်းနည်းလေးကျွန်တော်တို့ချဲ့လိုက်မယ်။ဒီလောက်အနေထားလေးချဲ့လိုက်ပါမယ်။ဒီလောက်အနေထားလေးချဲ့လိုက်။ဒါလေးတွေကတော့ဇာတ်ခွက်လေးတွေကိုကိုလိုအပ်သလောက်ပုံဖော်ပြီးတော့မှအချုံအချက်ကျွန်တော်တို့ပြည့်လုပ်လို့ရပါတယ်။ဒါလေးရသွားပြီဆိုရင်တော့ဒီရဲ့ဆဲခွက်လေးမှာကျွန်တော်တို့စာရီရေးပါမယ်စာရီရေးဖို့ရာအတွက်ပြည်တော်စုဖောက်အောင်လည်းပြောင်းပြီးသွားပြီဆိုတော့စာရေးတဲ့ကီးဘုတ်လေးကိုလည်းကျွန်တော်တို့ကပြည်တော်စုကီးဘုတ်လေးမြန်မာဘာကျွေအော်ဒါကီးဘုတ်လေးကိုပြောင်းပေးထားပါတယ်ပြောင်းပြီးသွားပြီဆိုရင်တော့စာလေးတွေစပြီးတော့ရိုက်လိုက်ပါမယ်အလျာမီတာဆိုပြီးတော့ရိုက်လိုက်ပါမယ်အခုလက်ရှိကျွန်တော်တို့အလျာမီတာဆိုတာလေးကိုကျွန်တော်တို့ရိုက်လိုက်တယ်ရိုက်ထားတဲ့စလုံးလေးတွေကအတဲ့အနေထားလေးပဲဖြစ်နေပါတယ်ကျွန်တော်တို့လိုချင်တာကဒီရဲ့ဇာတ်ကွက်ထဲမှာအထောင်လိုက်လေးလိုချင်တယ်ဒေါင်းလိုက်လိုချင်တာဖြစ်တဲ့အတွက်ရေးထားတဲ့စာလုံးလေးတွေကိုဆက်လက်လေးမှတ်ပါတယ်ပြီးရင်တော့လေးရောက်ဆိုတဲ့တက်ထဲမှာကျွန်တော်တို့တက်ဒါရိုက်ရှင်ဆိုတဲ့နေရာလေးရှိပါတယ်သူ့ကိုကလစ်တစ်ချက်နှိပ်လိုက်ပါမယ်စာလုံးလေးတွေကအခုလိုမျိုးလေးအထောင်လိုက်လေးစောင်းသွားတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့လိုချင်တဲ့စာလုံးကဒီဘက်ကိုလှည့်ချင်တာမဟုတ်ဘူးဒီဘက်ကနေပြီးတော့ပြန်ပြီးတော့လှည့်နေတဲ့ပုံစံမျိုးလေးလိုချင်တာဖြစ်တဲ့အတွက်တက်ဒါလိုက်ရှင်ဆိုတဲ့နေရာလေးမှာကလစ်တစ်ချက်ထပ်ပြီးတော့နှိပ်ပေးလိုက်ပါမယ်။အခုဒါဆိုရင်တော့စလုံးလေးကဒီဘက်ကနေပြီးတော့လှည့်သွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်။အခုလောလောဆယ်စာရီရေးလိုက်တဲ့အချိန်မှာစာရီကဇာတ်ကွက်ရဲ့အလဲကောင်ကိုတက်တဲ့ကိုမကြဘဲနဲ့ဘေးတွေမှာကတ်နေတာမျိုးတွေဖြစ်တတ်ပါတယ်။ဒီလိုမျိုးကျွန်တော်တို့ကစလုံးလေးတွေကိုအလဲကောင်စင်တာတက်တဲ့လေးမှာရောက်ချင်တယ်ဆိုရင်တော့တေဘယ်တစ်ခုလုံးကိုဆက်လက်မှတ်ထားမယ်။လေးရောက်တက်ထဲမှာအလိုင်းချိန်တဲ့ထဲမှာကျွန်တော်တို့ကအလဲကောင်စင်တာလေးကိုရွေးပါတယ်အလဲကောင်စင်တာလေးကိုရွေးလိုက်မယ်ဒါဆိုရင်တော့ကိုရေးလိုက်တဲ့စလုံးလေးတွေစာရီအားလုံးကဇာတ်ကွက်တည်းရဲ့အလဲကောင်စင်တာတက်တဲ့လေးမှာ
အခုလိုမျိုးလေးကျွန်တော်တို့ရောက်ရှိလာတာကိုတွေ့ရပါလိမ့်မယ်ဒီတိကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်တယ်ပြီးရင်တော့နောက်ထပ်ဒီဘက်ကဆဲခွက်လေးမှာကာစားချပါမယ်ဒီတခါတော့ကျွန်တော်ကအနမ်းမီတာဆိုပြီးတော့စာလေးရေးလိုက်ပါတယ်သူ့ကိုလည်းကျွန်တော်တို့ကစလုံးကိုအထောင်လိုက်လေးရေးကျင်တာဖြစ်တဲ့အတွက်ရေးထားတဲ့စလုံးလေးတွေကိုဆက်လက်မှတ်တယ်တက်ဒါရိုက်ရှင်ဆိုတာတစ်ချက်နေမယ်နောက်တစ်ချက်ထပ်ပြီးတော့နေမယ်ဒါဆိုရင်တော့ကျွန်တော်တို့လိုချင်တဲ့ပုံစံလေးချသွားပြီဖြစ်ပါတယ်ပြီးရင်ဒီဘက်ကဆဲခွက်လေးမှာလည်းဆက်လက်လေးမှတ်ပါတယ်ယေစုဆိုပြီးတော့မှကျွန်တော်တို့ရေးလိုက်ပါတယ်မီတာပေါ့เนาะယေစုမီတာဒီရဲ့စလုံးလေးကိုလည်းဆက်လက်လေးမှတ်ပါတယ်တက်ဒါရိုက်ရှင်ဆိုတဲ့နေရာလေးကိုကလစ်တစ်ချက်နှိပ်ပြီးတော့မှအခုလိုမျိုးလေးပြောင်းလိုက်လို့ရပါတယ်ဒီဘက်ကဆဲခွက်လေးကိုကာစာလေးချပါမယ်သူ့ကိုတော့ကျွန်တော်တို့ကတန်ချိန်ဆိုပြီးတော့ရေးလိုက်ပါမယ်ပြီးရင်တော့အောက်ကဆဲခွက်လေးမှာဝံပြေးနဲ့ဝံပော့ဆိုပြီးတော့ရေးလိုက်ပါမယ်ဝံပော့တက်ခုံပြီးတော့ဒီဘက်ဆဲခွက်ကိုသွားလို့ရတယ်ဝံပြေးဆိုပြီးတော့မှကျွန်တော်တို့ရေးလိုက်ပါမယ်ပြီးရင်ဒီဘက်ကဆဲခွက်လေးကိုတက်ခုံပြီးတော့သွားလိုက်လို့ရပါတယ်မောက်နဲ့ကျွန်တော်တို့ရွှေ့ပြီးတော့သွားလဲရတယ်ကီးဘုတ်ကနဲ့တက်ခုံလိုက်တယ်ဆိုရင်လည်းဒီဘက်ကိုကျွန်တော်တို့တန်းပြီးတော့ယောက်သွားမယ်ပေါ့နော်ဒီလိုလေးယောက်သွားပြီဆိုမှဒီထဲမှာရေးမယ်စာလေးတွေလည်းကျွန်တော်တို့ဆက်ပြီးတော့ရေးလိုက်ပါဦးမယ်အဝေးဆုံးခုံမောင်းနိုင်သည်အဝေးဆုံးခုံမောင်းနိုင်သည်အကွာဝေးမိုင်ပေါ့နော်ကျွန်တော်ဒီလိုလေးရေးလိုက်ပါတယ်အကွာဝေးရေမိုင်ပြီးရင်တော့ကျွန်တော်တို့ဒီအောက်မှာစာလေးတွေထပ်ပြီးတော့ရေးလိုက်ပါအောင်မယ်ဒါလေးကတော့ကျွန်တော်ကတင်းတာမြန်တာလေးရှိတော့ဇရားခွက်အတွင်းမှာစာတွေကိုဒေါင်းလိုက်ရေးပြရင်းနဲ့ဒီရဲ့ဇရားခွက်လေးကိုပါကျွန်တော်တခါလေးဆွဲပြပေးလိုက်တာဖြစ်ပါတယ်49လို့ရိုက်မယ်ခွန်ဒသမ3ဆိုပြီးတော့ရိုက်ပါမယ်1.85ရိုက်လိုက်ပါမယ်ပြီးရင်တော့21နဲ့ဒသမ50ပေါ့နော်ကျွန်တော်အခုလိုမျိုးလေးရိုက်လိုက်ပါတယ်တက်လေးခုံခုံပြီးတော့ဒီဘက်ဆဲခွက်တွေကိုသွားလို့ရပါတယ်263ပြီးရင်တော့ဒီဘက်မှာ2400ဆိုပြီးတော့ကျွန်တော်တို့ရိုက်လိုက်ပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့အခုလိုမျိုးဇရားခွက်လေးတခုကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ Microsoft Word မှာဇရားခွက်အတွင်းစာတွေကိုဒေါင်းလိုက်ရေးတဲ့အခါမှာရေးလို့ရတဲ့နည်းလမ်းလေးတွေဖြစ်ပါတယ်တရက်သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းအရန်ကုန်မှာအသုံးဝင်တဲ့သင်ခန်းစာလေးတခုဖြစ်တဲ့အတွက်ကိုကိုယ်တိုင်ရအောင်ကိုကိုယ်တိုင်အခုလိုပုံစံလေးတွေရေးတော့တရက်သင်ခန်းစာလေးကိုတေချာလေးလိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Microsoft Word မှာအခုလိုမျိုးဇရားခွက်အတွင်းမှာစာတွေကိုဒေါင်းလိုက်ရေးတဲ့နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ done done ဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာလေးတွေကိုဘယ်သူတွေကတော့အမှန်တကယ် like ပြီးတော့လေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ